အားလုံးပဲမင်္ဂလာပါ FlutterVerse မြန်မာနဲ့ကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာတော့ကျွန်တော်ပြောတော့မယ့်အကြောင်းအရာကကျွန်တော်တို့ရဲ့ဖုန်းတွေမှာပါတဲ့ back button တွေဒါမှမဟုတ်ဘလိုမျိုးပြန်ထွက်တဲ့ back ပြီးတွေကိုဒီ button တွေကိုကျွန်တော်တို့ control လုပ်မဲ့ widget တွေအကြောင်းပြောရမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ဒီအရင်ဆုံး page 1မှာဆိုရင်ဘာတွေရှိလဲဆိုတော့ app bar ရှိမယ်ပြီးကြတော့ button တွေတစ်ခုရှိမယ် app button ကဒီ page 2ကိုသွားတဲ့ button တွေဖြစ်တယ်။ဒါတော့ကျွန်တော်တို့ဒီ page 2ကိုသွားမယ်ဆိုရင် page 2မှာလည်း app bar ရှိတယ်ပြီးကြတော့ page 1ကိုပြန်သွားတဲ့ button တွေတစ်ခုရှိမယ်။ဒီအဲ့တော့ဒီ code ကတော့ လို့ရှင်းတယ်အဲ့တော့ကျွန်တော်တို့ဒီ page 2ကိုသွားလိုက်ပြီဆိုဒီပေမဲ့ကျွန်တော်တို့ဒီ page 2မှာဘာတွေရေးထားလဲဆိုတော့ငါကဒီ button ရဲ့တဲ့ app bar ရဲ့ပါမယ်အဲ့တော့ကျွန်တော်တို့ဒီ page တစ်ခုကနေနောက်တစ်ခုအပြင်ကိုဒီလိုပြရမှာလာပြီးသား page ကိုပြန်ပြီးတော့ကျွန်တော်တို့ထွက်ချင်တယ်ဆို navigator.port နဲ့ကျွန်တော်သုံးပေးရတယ်အဲ့တော့ဒီ navigator တွေကဘယ်လိုအလုပ်လုပ်တာလဲဆိုတော့ကျွန်တော်တို့ကဒီပကံပြားတွေထပ်ထားတယ်လို့မျိုးねအဲ့တော့ကျွန်တော်တို့ဒီအောက်ဆုံးအကောင်အရင်ဆုံးထုတ်လို့မရဘူးကျွန်တော်တို့ဒီအပေါ်ဆုံးအကောင်ပဲအရင်ထုတ်ရမှာအဲ့တော့ဒီ port လုပ်တယ်ဆိုတာကျွန်တော်တို့ဒီအရင်ဆုံးဒီအောက်ဆုံးမှာကျွန်တော် page 1ဆိုပြီးတော့ရှိတယ်ဒီကတော့ page 2ကိုသွားလိုက်တဲ့အချိန်မှာ page 1ရဲ့အပေါ်မှာကျွန်တော်တို့ page 2ဆိုပြီးတော့နောက်တစ်ခုထပ်လာတယ်အဲ့တော့ကျွန်တော်တို့ဒီ page 1ကိုပြန်သွားခြင်းနဲ့ဆိုရင်အပေါ်ဆုံးမှာရှိနေတဲ့ page 2လေးကိုဖယ်ထုတ်လိုက်ရမှာဖယ်ထုတ်လိုက်မှကျွန်တော် page 1ကိုရောက်မှာအဲ့တော့ဒီ stack ပုံစံနဲ့လုပ်တာအဲ့တော့ကျွန်တော်ဒီ stack ကိုနားလည်လိမ့်မယ်လို့ထင်တယ်Okay အဲ့တော့ကျွန်တော်ဒီအရင် page ကိုကျွန်တော်ပြန်ပြီးတော့ထွက်ချင်တယ်ဆိုရင် .port နဲ့ကျွန်တော်သုံးပေးရတယ်ဒီအဲ့တော့ဒီနေရာမှာစတာကျွန်တော်ဒီအဲ့လိုမျိုးအပြင်ကိုထွက်မယ်ဆိုရင်ကျွန်တော်ဒီ back button ကိုနှိပ်ပေးရတယ်ဒါမှမဟုတ်ရင်ကျွန်တော်ဖုန်းတွေမှာပါတဲ့ဒီ back button လေးကိုနှိပ်ပေးရတယ်အဲ့တော့အဲ့လိုမျိုး button ကိုဒီနှိပ်လိုက်တဲ့အချိန်ကျွန်တော်တို့ navigator တစ်ခုနဲ့တစ်ခုကို port လုပ်တဲ့အချိန်မှာကျွန်တော်တို့အဲ့ဒီကျွန်တော်တို့ပြချင်တဲ့ dialog တွေဒါမှမဟုတ်ရင်တခြားလုပ်ချင်တဲ့အလုပ်တွေလုပ်မယ်ဆိုရင်ကျွန်တော်ဒီ PopScope ဆိုတဲ့ကောင်လေးကိုသုံးပြရတယ်။ဘာလို့ PopScope လဲဆိုအရင်တော့ကျွန်တော်အခုသုံးထားတဲ့ဒီ Flutter version ကတော့3.16.4ဒီ version မှာကျွန်တော်တို့ဒီလိုမျိုး PopScope ဆိုပြီးတော့ပြောင်းသွားတာအရင် version တော့ကျွန်တော်ပါလဲဆိုတော့ web PopScope ဆိုပြီးတော့ကျွန်တော်သုံးရတယ်အဲ့တော့ဒီ web PopScope ကတော့အခုက duplicate ဖြစ်သွားပြီကျွန်တော်သုံးလို့မရတော့ဘူးဒီ web PopScope ကကြတော့ဘယ်လိုလုပ်တာလဲဆိုတော့သူကကြတော့ web PopScope မှာကျွန်တော်တို့ on web pop ဆိုတာတွေရှိတယ်အဲ့ဒီ on web pop လေးမှာကျွန်တော်တို့ကဒီ future တန်ဖိုး future value ဒါ true ဒါမှမဟုတ်ရင်ကျွန်တော်တို့ false ပြန်ပေးလိုက်ရင်ရပြီအဲ့တော့ဒီ web PopScope မှာကျတော့ကျွန်တော်တို့ဒီ future value မှာ true ပြန်ပေးလိုက်တယ်ဆိုရင်သူကအပြင်ထွက်သွားမှာအကြိမ်ဒီ false ပြန်ပေးရဆိုရင်တော့ခုလိုမျိုး button ကိုနှိပ်လဲပြင်ထွက်မှာမဟုတ်ဘူးဒါကတော့ဒီ web PopScope ရဲ့အလုပ်လုပ်ပုံအဲ့တော့ကျွန်တော်တို့ဒီ version အသစ်မှာကျတော့ web PopScope အစားဘာကိုသုံးပေးရမလဲဆိုတော့ PopScope ကိုကျွန်တော်သုံးပေးရမယ်โอเคအဲ့တော့ဒီ PopScope ဆိုပြီးတော့သူကအသစ်ဖြစ်သွားတယ်အဲ့တော့ဒီ PopScope မှာကျတော့ကျွန်တော်ဒီမှာ can port ဆိုပြီးလို့ရှိတယ်ဒီကောင် default အနေနဲ့ဆိုရင်တော့သူ့ရဲ့တန်ဖိုးက true အဲ့တော့ကျွန်တော်ဒီတန်ဖိုး true ပေးထားရဆိုရင်ကျွန်တော်ဒီ back button ကိုနှိပ်လိုက်ရင်အပြင်ပြန်ထွက်လို့ရမယ်။ကြည့်၍ဒီကောင်ကို false အနေနဲ့ထားခဲ့မယ်ဆိုရင်ဟာ back button ကိုနှိပ်ရင်ကျွန်တော်အပြင်ပြန်ထွက်လို့မရတော့ဘူး။အဲ့တော့ဒီလိုမျိုးအပြင်ကိုပြန်ထွက်ချင်တယ်ဆိုကျွန်တော်တို့ကဒီ can port ကိုလာပြီးတော့ true ဆိုပြီးတော့ပြောင်းပေးရမှာလားဆိုတော့မဟုတ်ပါဘူး။အဲ့တော့ကျွန်တော်အပြင်ကိုထွက်ချင်တယ်ဆိုရင်ဘာသုံးပြီးတော့ထွက်လို့ရမယ်ဆိုတော့ဒီ navigator.off contact.port ဆိုတဲ့ကောင်လေးကိုပဲသုံးပြီးတော့ထွက်လို့ရပါတယ်။အဲကြောင့်မလို့ကျွန်တော်ဒီ button လေးကိုဒီမှာ navigator.port နဲ့ကျွန်တော်သုံးထားတယ်။အဲ့တော့ဒီ button ကိုနှိပ်ရင်ကျွန်တော်တို့ back button ကိုနှိပ်ကျွန်တော်တို့ထွက်လို့ရမှာမဟုတ်ဘူး။ဒါပေမဲ့ဒီအောက်က button လေးကိုနှိပ်မယ်ဆိုရင်ဒီကျွန်တော်တို့ပြန်ထွက်လို့ရမယ်။ Okay အဲ့တော့ကျွန်တော်တို့ဒါဒီ can port ဆိုတဲ့ကောင်ကြီးကို default လာပြီးပြောင်းနေစရာမလိုဘူး
ဘာနဲ့ထွက်လို့ရမလဲဆိုတော့ navigator.off content.port နဲ့တုံးပြီးတော့ကျွန်တော်တို့အပြင်ပြန်ထွက်လို့ရတယ်။ Okay အဲဒီတော့ဒီ PopScope ရဲ့နောက်တစ် function တစ်ခုဖြစ်တဲ့ onPop invoke ဆိုတဲ့ဟာလေးပါ။ဒီကောင် parameter အနေနဲ့ကျွန်တော် deport ဆိုပြီးတော့တစ်ခုပေးထားတယ်။အကောင် boolean တန်ဖိုးတွေအဲ့ဒီ boolean တန်ဖိုးကဘယ်လိုလုပ်လဲဆိုတာကိုကျွန်တော်တစ်ချက်ပြမယ်။အဲ့တော့အရင်ဆုံးကျွန်တော် campbell ကို false ဆိုပြီးတော့ထားခဲ့တယ်။အဲ့တော့ကျွန်တော်တို့အပြင်ကိုပြန်ထွက်လိုက်တဲ့အချိန်မှာအပြင်ကိုထွက်လို့ရလားဆိုတော့မရဘူး။အဲ့လိုမရတာဖြစ်တဲ့အတွက်သူ့ရဲ့ဒီ deport ရဲ့တန်ဖိုးက false ဖြစ်နေတယ်။အဲ့တော့ကျွန်တော်ဒီကောင်လေးကိုနှိပ်လိုက်မယ်ဆိုရင်တေချာပေါက်အပြင်ကိုပြန်ထွက်လို့ရမှာ။အဲ့တော့တစ်ချက်နှိပ်လိုက်တယ်။အဲ့တော့အပြင်ကိုပြန်ထွက်လို့ရတာဖြစ်တဲ့အတွက်ဒီကောင်က true ဆိုပြီးတော့ return ပြန်သွားတယ်။ return ပြန်တယ်ဆိုတော့ကျွန်တော်တို့ print ထုတ်ထားတာလေပေါ်လာတယ်။အဲ့တော့ကျွန်တော်ဒီမှာပြောချင်တာကဒီလိုမျိုး navigator တစ်ခုနဲ့တစ်ခုသွားတိုင်းမှာဒီ PopScope ရဲ့ဒီ onPop info လေးက function လာပြီးတော့အလုပ်လုပ်နေမှာဟုတ်တယ်နော် okay အဲ့တော့ကျွန်တော်တို့ဒီ back button ကိုနှိပ်မယ်ဆိုရင်လည်းသူကအလုပ်လုပ်မှာဒါပေမဲ့ကျွန်တော်တို့က campbell ကို pause ထားတာဖြစ်တဲ့အတွက်ဒီကောင်အပြင်ထွက်လာဆိုတော့အပြင်ကိုလည်းမထွက်ဘူးတကယ်တမ်းဒီ campbell ကို pause ထားတယ်ဆိုတာထက်ကျွန်တော်တို့ဒီကောင်ကိုနှိပ်လိုက်တဲ့အချိန်မှာအပြင်ထွက်လာဆိုရင်အပြင်မထွက်ဘူးဆိုရင်ဒီကောင်ဒီ deport ရဲ့တန်ဖိုးက false ဖြစ်နေမယ်။ကြည့်အပြင်ကိုထွက်သွားတယ်ဆိုရင်တော့သူ့ရဲ့ deport ရဲ့တန်ဖိုးက true okay အဆိုရင်ကျွန်တော်တို့ကဒီ function ရဲ့အထက်မှာပဲဒီလို navigator.off content.port ကိုလာပြီးတော့သုံးလို့ရလားဆိုပြီးတော့သုံးကြည့်လိုက်မယ်။ okay ကျွန်တော်တို့ပြန်ဆုံး page 2ကိုသွားမယ်။သွားပြီးတော့ဒီ page 2ကနေအပြင်ကိုပြန်ထွက်လိုက်မယ်။ဒီချိန်မှာဒီအောက်မှာ error တက်သွားပြီ။error တက်တာလဲဆိုတော့အရင်ဆုံးကျွန်တော်တို့ကအဲ့ဒီ button လေးကိုတစ်ချက်နှိပ်လိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့လက်ရှိဖြစ်နေတဲ့တန်ဖိုးတွေကကျွန်တော်တို့ campbell ကို false ဆိုပြီးထားထားတာဖြစ်တဲ့အတွက်သူ့ရဲ့ deport တန်ဖိုးကအရင်ဆုံး false ဆိုပြီးတော့ print ထွက်လာတယ်။အဲ့ဒီဥစ္စာလုပ်ပြီးတဲ့အချိန်မှာကျွန်တော်တို့ dot port ကိုလာပြီးတော့သုံးလိုက်တဲ့အချိန်မှာဒီ page 2ကနေ page 1ဆိုပြီးတော့ကျွန်တော်တို့အပြင်ကိုထွက်သွားပြီ။အဲ့တော့အပြင်ကိုထွက်သွားတာဖြစ်တဲ့အတွက် navigator ဒီပြောရမှာဆို port လုပ်သွားတာဖြစ်တဲ့အတွက်ဒီ function လေးကလာပြီးတော့နောက်တစ်ခေါက် invoke ပြန်လာလုပ်တယ်အဲ့တော့လုပ်ပြန်လုပ်တဲ့အချိန်မှာသူ့ရဲ့ deport တန်ဖိုးလေးအပြင်ထွက်သွားပြီးပြီဖြစ်တဲ့အတွက်သူ့ရဲ့ deport က2ဆိုပြီးတော့ဖြစ်နေတယ်။မှာက deport ဆိုတော့အပြင်ကိုထွက်သွားပြီးပြီလားဖြစ်တဲ့အတွက်သူကအပြင်ကိုထွက်သွားပြီးပြီဆိုတော့ဒီမဲ့ဖြစ်သွားတယ်။2ဖြစ်သွားပြီးတော့ဒီနေရာမှာဒီကောင်ကြီးကလည်းလာပြီးတော့နောက်တစ်ချိန်လာပြီးတော့အလုပ်လုပ်တယ်။အဲ့တော့အလုပ်လုပ်တဲ့အချိန်မှာဒီ context ကမနေတော့ဒီကျွန်တော်တို့အပြင်ထွက်သွားပြီဆိုတော့အဲ့ဒီ page ကမရှိတော့ဘူးဒီ context ကြီးကမရှိတော့ဘူးဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ကောင်ကလာပြီးတော့ပေါ့မလုပ်နိုင်တော့အောက်မှာ error တွေတက်သွားတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဘယ်လိုမျိုးဒီ navigator.port ကိုကျွန်တော်လာပြီးသုံးလို့ရလဲဆိုတော့အကယ်၍ deport မထွက်သေးဘူးဆိုရင်တော့ထွက်ခိုင်းနိုင်မယ်ပြီးပြီဆိုရင်တော့အပြင်မထွက်ခိုင်းတော့ဘူးအဲ့လိုပုံစံမျိုးနဲ့ဒီထဲကိုလာပြီးတော့ထည့်လိုက်လို့ရတယ်ဆိုတော့ချက်ရှင်းလိုက်မယ်အဲ့တော့ page 2ကိုသွားမယ်သွားပြီးတော့ကျွန်တော်တို့အနောက်ကိုပြန်ထွက်လိုက်မယ်ပထမတစ်ချက်ထွက်တဲ့အချိန်တို့က campbell ကို false အနေနဲ့ထားတာဖြစ်တဲ့အတွက်သူကအရင်ဆုံးအလုပ်လုပ်မှာကသူရဲ့ deport တွေက false တန်ဖိုးအနေနဲ့လုပ်မယ်ဟောအဲ့တော့ဒီမှာ false လေးထွက်လာတယ်အဲ့တော့ကျွန်တော် condition tested တဲ့ဒီကောင် deport က false ဖြစ်နေတယ်ဆိုရင်အပြင်ကိုပြန်ထွက်ပေးလိုက်ပါဆိုပြီးတော့ကျွန်တော်တို့ကဒီ function လေးကိုလာပြီးတော့အလုပ်လုပ်ထားတယ်အဲ့တော့ဒီကောင်ကအပြင်ကိုပြန်ထွက်သွားတယ်အပြင်ကိုပြန်ထွက်သွားပြီးတာဖြစ်တဲ့အတွက်ဒီကောင်လေးကလာပြီးတော့နောက်တစ်ခေါက်ပြန်အလုပ်လုပ်တယ်အဲ့တော့အပြင်ကိုထွက်ပြီးပြီလားဆိုပြီးတော့စစ်ကြည့်လိုက်တော့ကျွန်တော်ရဲ့တန်ဖိုးကအပြင်ကိုထွက်သွားပြီးပြီဖြစ်တဲ့အတွက်ဒီအထက်က function အလုပ်မလုပ်တော့ဘူးအဲ့တော့ကျွန်တော်နောက်တစ်ခေါက်မြင်အောင်ဒီ print ထပ်ကြည့်မယ်ဒီစဆိုပြီးတော့ကျွန်တော်ရေးပြလိုက်မယ် okay အဲ့တော့နောက်တစ်ခေါက် page 2ကိုထပ်သွားမယ်သွားပြီးတော့ကျွန်တော် web button လေးအဲ့တော့နှိပ်လိုက်တဲ့အချိန်မှာကျွန်တော်တို့ web button အရင်ဆုံးပထမဆုံးကျွန်တော်တို့က campbell ကို false ထားတာဖြစ်တဲ့အတွက်အရင်ဆုံးပထမဆုံးအခြေအနေမှာဒီ deport ရဲ့တန်ဖိုးက false ဖြစ်နေတယ်အဲ့တော့ကျွန်တော်တို့ဒီမှာ false ဖြစ်တယ်ဆိုရင်အပြင်ကိုထွက်ပါဆိုပြီးတော့ဒီမှာ exit ဆိုပြီးတော့ထွက်ခိုင်းလိုက်တယ်အဲ့တော့အပြင်ကိုထွက်သွားတဲ့အချိန်မှာဒီဘယ်လိုပြောရမလဲ port ဖြစ်သွားတာဖြစ်တဲ့အတွက်ဒီ
နေရပဲနောက်တစ်ခေါက်လာပြီးတော့အလုပ်လုပ်တယ်အဲ့တော့ဒီအလုပ်လုပ်တဲ့အချိန်မှာဒီပေါ်ရဲ့တန်ဖိုးက true ဖြစ်သွားပြီအဲ့ true ဖြစ်သွားပြီဆိုတော့ဒီ function နဲ့ကိုမဝင်တော့ဘူးဆိုတော့ဒီအထက်အကောင်တွေအလုံးမလုပ်တော့ဘူးအဲ့တော့ဒီအလုံးမလုပ်တော့တခြား error တက်စရာလည်းမလိုတော့ဘူးအဲ့တော့ကျွန်တော်တို့ဒီလိုမျိုးအပြင်ကိုထွက်ချင်တယ်ဆိုရင်ဒီ boolean တန်ဖိုးယူလာပြီးတော့ပြောင်းလဲလုပ်ပေးနေစရာမလိုဘူးဒီအထဲမှာပဲကျွန်တော်တို့ခုလိုမျိုး function ကို logic ကိုဆက်ပြီးတော့ကျွန်တော်တို့အပြင်ကိုထွက်ခိုင်းလို့ရတယ်ဒီနောက်ထပ် example တစ်ခုဟုတ်ဒီနောက်တစ်ခုကျတော့ကျွန်တော်တို့ဒီအပြင်ကိုထွက်မယ်ဆိုရင်ထွက်မလားမထွက်ဘူးလားဆိုပြီးတော့များတော့အဖြစ်ရေးတာလေးရှိတယ်အဲ့ဒါဘာနဲ့လုပ်တာလဲဆိုတော့ကျွန်တော် PopScope ကိုတုံးပြီးတော့လုပ်လို့ရတယ်အဲ့တော့ဘယ်လိုလဲဆိုတော့ကျွန်တော်တို့ page 2ကိုတွားလိုက်မယ်တွားပြီးတော့ဒီ page 2ကနေအပြင်ကိုပြန်ပြီးတော့ထွက်ချင်တယ်လိုက်တဲ့အချိန်မှာသူက exit 2 want to exit အပြင်ကိုထွက်မလားဆိုပြီးတော့ dialog မေးတယ်မိုးဆိုရင်တော့မထွက်ဘူးဒီထဲမှာနေမယ်ကြည့်၍ yes ဆိုရင်တော့ကျွန်တော်တို့အပြင်ကိုထွက်မယ်ဒီအဲ့ဆိုရင်တို့ဒီမဲ့ရေးထားတဲ့ပုံစံကျွန်တော်တို့ပေါ်အပြင်ကိုမထွက်သေးဘူးဆိုရင်ဒါထွက်ပြီလားဆိုတော့ဒီမဲ့အရှိက no ခံတာတော့ကျွန်တော်တို့အပြင်ကိုမထွက်သေးဘူးဆိုရင်ဒီ dialog ကိုပြပေးမယ်အဲ့တော့ဒီ dialog ကဘယ်လိုရေးထားလဲဆိုတော့ကျွန်တော်ဒီမဲ့ no ဆိုရင်ဒီ port ဆိုတော့ boolean တန်ဖိုး false return ပြန်နိုင်မယ်အကယ်၍ဒီ yes ဆိုရင်ကျတော့ port တန်ဖိုးတဲ့ကျွန်တော်ဒီ boolean တန်ဖိုး true လေး return ပြန်နိုင်မယ်ပြန်လိုက်တော့ဒီ result တွေကိုဒီကျွန်တော်တို့က no နှိပ်လိုက်တယ်ဆိုရင် result တွေကို true လေးဝင်လာမယ်အကယ်၍ yes နှိပ်လိုက်တယ်ဆိုရင် result တွေကိုကျွန်တော်တို့ကဒီ true ဝင်လာမယ် sorry ဆွမ်းနာပြောတဲ့ထဲမှာမှားသွားတယ် no နှိပ်လိုက်ရင် false ဝင်လာမှာအကယ်၍ yes နှိပ်လိုက်ရင် true ဝင်လာမှာအဲ့တော့ဒီ result ကိုကြည့်ပြီးတော့မှကျွန်တော်တို့က navigator ကို follow မယ်အကယ်၍ yes ဆိုရင်ညွန်ထွက်ပေးလိုက်မယ်မဟုတ်ဘူးဆိုရင်တော့ဘာမှဆက်မလုပ်တော့ဘူးအဲ့တော့ဒီ back button ကိုနောက်တစ်ခေါက်ထပ်နှိပ်မယ်နှိပ်တော့ do you want to exit အပြင်ကိုထွက်မလားဆိုတော့ကျွန်တော် no ဆိုရင်ဒီ page ထဲမှာပဲတက်နေမယ်ကြည့်၍ဒီအပြင်ကိုထွက်မယ်ဆိုတော့ကျွန်တော် yes ကိုနှိပ်လိုက်ရင်ကျွန်တော်အပြင်ကိုထွက် okay အဲ့တော့ဒီ default ကလည်း true ဖြစ်သွားတယ်ဆိုရင်တော့နားလည်လိမ့်မယ်လို့ကျွန်တော်ဒီနေရာမှာနောက်တစ်ခုပြောချင်တာကဘယ်လိုမျိုး sense await တွေနားထဲမှာကျွန်တော် navigator တို့ဒီ context ကိုကျွန်တော်တို့လာပြီးတော့သုံးလို့မရဘူး။ FB context ကိုကျွန်တော်တို့ဒီ sense await တွေဒီမှာသုံးလို့မရဘူးဆိုပြီးတော့ဒီမဲ့သုံးသင့်ဘူးဆိုပြီးတော့ဒီမဲ့မှန်နေပြနေတယ်။အဲ့တော့ဒီကောင်ကိုကျွန်တော်တို့ဘယ်လိုမျိုးဖြည့်ရှင်းမလဲဆိုတော့ဒီ navigator of context တစ်ခုလုံးကိုဒီ sense await တွေရဲ့အပေါ်မှာလာပြီးတော့ကျွန်တော်တို့ကြီးညာပေးလိုက်ပါအကောင်ကိုကြီးညာပေးပြီးတော့ကျွန်တော်က PD ပဲတစ်ခုတည်းကိုထည့်လိုက်မယ်။အဲ့နဲ့ NAV ဆိုပြီးတော့ထည့်လိုက်မယ်။ဒီကြတော့ဒီနေရာကိုရောက်မှ nav.port ဆိုပြီးတော့လာပြီးသုံးလိုက်မယ်။ဒါဆိုရင်တော့စွမ်းနာ1နဲ့ပြောက်သွားလိမ့်မယ်။โอเคအဲ့တော့ဒီလုံးလာကျွန်တော်တို့တွားကြည့်မယ်။ result ကျွန်တော်တို့ဒီမှာဒီ back button လေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပြီဆိုတော့ဒီပေါ်ကလာပြီးတော့အလုံးလုံးသွားပြီဒီ function လေးကလာပြီးလုံးလုံးသွားပြီဒါပေမဲ့ကျွန်တော်တို့က false ထားတာဖြစ်တဲ့အတွက်အပြင်ကိုမထွက်သေးဘူးဆိုတော့ဒီမှာ false ပြနေတယ်အဲ့တော့ဒီမှာ no ဆိုရင်ကျွန်တော်တို့ဘာမှဆက်မလုပ်ဘူးဆိုတော့ဒီတိုင်းပဲဒီ print နေပါလေဘာမှမလုပ်ဘူးဒီ page ထဲမှာပဲနေနေမယ်ကြည့်၍ကျွန်တော်တို့က yes နှိပ်ပြီးတော့အပြင်ကိုထွက်လိုက်မယ်ဆိုရင်ညမှာ true ဆိုပြီးတော့ပြသွားပြီဒီကြတော့အပြင်ကိုလည်းထွက်သွားတယ်โอเคဒါဆိုရင်တော့ဒီ example လေးကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်